ဒါသူချင်းနေသူချင်းနော်ဒါသူချင်းတို့ရဲ့ပွဲတော်ကိုကျွန်တော်ဒါဒါပြီးဖွင့်ပွဲလေးမှာကျွန်တော်ဘောလုံးလာခံပြီးပြတာပါအဲသူတို့ဘောလုံးဝင်ကိုကျွန်တော်တွားလေတဲ့ဟိုရောက်တဲ့အချိန်တိုင်းမှာတော့ကျွန်တော်ဟိုအဲအသင်းရဲ့ဂျာစီလေးတွေအဲကျွန်တော်တို့အပြင်မှာဝေးလေးရခူရီမျိုးလေးတွေအဲ့လိုဟာမျိုးလေးတွေဝယ်ဖြစ်ပါတယ်ဟိုတူတူတော့အများကြီးတော့မစုဖြစ်ပါဘူးကျွန်တော်ရီးစားဘွားတွေကသူ့ကို Valentine Day ကိုဘာမှမပေးလေးပေးတာမရှိဘူးဟိုအဲ့ဒီနေ့မျိုးကိုလည်းကျွန်တော်ကဟိုဘယ်လိုကောင်းမလဲသေချာကြီးစောင့်နေတဲ့စောင့်နေဘူးတဲ့လူတွေမှာတော့ကျွန်တော်မပါဘူးတခါလေးကြော်ကြော်ပါတယ်မသိလိုက်ဘူးပေါ့နော်အဲ့လိုအဲ့ဒီမှာချောကလက်လေးတွေပေးတာတော့ကျွန်တော်အဲ့ဖြတ်သန်းမှုကျွန်တော်ဘဝမှာမရှိခဲ့ဒါကျွန်တော်ထင်ပါတယ် Valentine ဆိုတာလေဒါကဘာပေါ်မှာ meeting နိုင်ကြတဲ့လူတွေဘာအကုန်လုံးကိုကျွန်တော်တို့ကမြစ်တာပို့ပြီးတော့အဲ့နေရာမှာ gift site ထားရမယ်နေ့လို့ကျွန်တော်ထင်ပါတယ်နော်ဒါဟိုချစ်သူသမီးသားမှမဟုတ်ပါဘူးနော်အကုန်လုံးရုပ်လာအမြတ်မရွေးသက်ရွယ်ပိုင်းခြားမရွေးလူစိမ့်လူချက်မရွေးအကုန်လုံးလူတရဝမရွေးအကုန်လုံးမြစ်တာထားရမယ်နေ့လို့ကျွန်တော်ကတော့အဲ့လိုပဲထင်ပါတယ်ကြောက်ဖို့ကောင်းပါတယ်နေပြီးတော့လို့တော့ကျွန်တော်တို့ငကူရတာလေးပြန်ရတာပေါ့နော်ကျွန်တော်တို့အတွဲလိုက်ကြီးနေပြီးတော့တက်သွားကြတယ်ဟိုမှာသွားကြတယ်ပွဲတက်ကြတယ်အဲ့လိုရတာလေးပြန်ရပါတယ်ဟုတ်ကျွန်တော်နေ့တိုင်းမခံမှန်းဘူးပါဘူးနော်ဒီနေ့လည်းဟိုထူးချွန်ထက်မြတ်တဲ့လူပေါ့နော်ဒါတကယ်ကိုဟိုလူပညာဖန်တီးမှုအတွက်အားကောင်းတဲ့လူရမှာပါအဲ2020မှာကဒီဘိုဘိုဖလင်အတွက်တော့ကျွန်တော်ပိုင်စားဆိုတဲ့ဒီကောမဒီအက်ရှင်ကားလေးတကားတော့ရိုက်ပေးဖို့ရှိပါတယ်။ဒါအများကြီးလက္ခဏာမရှိပါဘူး။ကျွန်တော်ရိုက်ထားပါတယ်ဇလန်တွဲတွေနော်မနီယာဖြစ်သေးတော့ကတော့ကျွန်တော်ရိုက်ထားပါတယ်။ဒါဇလန်တွဲကတော့အချိန်တက်တက်ကြီးကိုတက်တက်ပေးရတာပေါ့နော်။အဲအတွက်ကတော့အားလုံးဟိုအဆင်ပြေတဲ့ဟိုလည်းအဆင်ပြေအကုန်လုံးလည်းအဆင်ပြေတဲ့အချိန်ညှိနှိုင်းလို့ရမှာပဲရိုက်ဖြစ်ပါမှာ။